မုန်ပြည်နယ်မှာစက်တမလ23ရက်နေ့ညပိုင်းနဲ့စက်တမလ24ရက်နေ့မနက်ပိုင်းမှာ Covid-19 အတီပယူလနာ16ယောက်ထပ်မံတွေ့ရှိခဲ့တယ်လို့မုန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကထုတ်ပြန်ပါတယ်။ရောဂါပိုးတွေ့ရှိမှုအရဘင်းလင်းမှာ9ယောက်ပေါင်မှာ9ယောက်တံမျိုးစက်က3ယောက်ချောင်းစုံမြို့နယ်က2ယောက် မော်လမြိုင်မြို့နယ်ကတရောက်စုစုပေါင်း16ရောက်ရောဂါပိုးထမှန်ကုဆက်ခံထားရတာပါသူတို့ကိုမော်လမြိုင်ပြည်သူဆိုင်ရာကြူကြောင်းရွှေကုသပေးနေပြီဖြစ်ပါတယ်လက်ရှိချိန်မှာတော့ကိုဗစ်အတီပယူလူနာနဲ့ထီတွေ့ခဲ့တဲ့သူတွေကိုလိုက်လံခေါ်ဆောင်ပြီးသွာလာကန့်သက်ထားတဲ့ Quarantine Camp တွေကိုပို့ဆောင်နေတယ်လို့မော်လမြိုင်လူမှုကေစရေးအဖွဲ့အတွင်ရေးမှုကိုစင်မိုးကပြောပါတယ်မိုးပြနေမှာတော့အခုအခါစက်တမလ24ရက်နေ့မနက်ပိုင်းအထိကိုဗစ်အတီပယူလူနာ209ယောက်ထီရှိလာခဲ့ပါရရှင့်